အဲ့မှာတေးချင်းနေရလားကားဘယ်လိုကူးနေတောင်းမမှာရေချေတောင်းမမှာအဓိကတော့ဒီတင်တန်းပေါ့နော်ဂျပန်တင်တန်းအဲတချို့တက်ဆရာရှိတာရယ်ပြီးရလို့ရှိရင်အလုပ်လေးတွေပေါ့နော်ဖိုတိုရှူတင်လေးတွေလည်းလုပ်ပြမယ်ပြင်ဇလန်းတို့လေးတွေလည်းရိုက်ဖို့ပေါ့နော်အဲဒီကိုရောက်လာတာပါဟုတ်ဒီတော့ရောင်လို့တော့မစဉ်းစားမိတယ်အခက်ခဲတွေကအခုတော့တကယ်ရင်ဆိုင်ကြော်ဖြစ်ရမယ့်အရာတွေဖြစ်နေမှန်းတိလိုက်ရတဲ့အခါဒုက္ခဗလာပဲရောက်ရောက်ကိုထက်ကိုဝင်အနေနာခံပေးဆက်နေလူတွေရှိသေးတာကိုတရေရမိတဲ့အခါကိုမကြိုက်တတ်တဲ့အစားအစာတွေစားရမယ်ဆိုရင်ဖြစ်တလုံးနေရှိတာစားပြီးကြိုးစားနေကြတယ်အကိုရအမရကိုမြင်အောင်မြည့်တဲ့အခါအလိုလိုကြားမိတဲ့မျက်ရည်တွေနဲ့ဖေနဲ့မေကိုအရင်တရေရတာပဲကိုကိုတိုင်ကလေကိုကိုတိုင်ကအဲ့လိုဇလန်းဖန်တီးရဝါဒနာပါတယ်ပြင် script လေးတွေရေးရအားတဲ့ချိန်ဆိုလို့ချင်းစာလေးတွေဖြစ်တဲ့ fanny လေးတွေရောအကုန်ပေါ့နော်အဲ့လို drama လေးတွေရောအခုရက်ပိုင်းပုံရေးဖြစ်တယ်ရှင်အဲ့ရေးထားတဲ့ဟာတွေလည်းအများကြီးရဒါမဲ့ကိုကိုတိုင်လည်းတရုပ်ဆောင်ကျင်တယ်ဒါမဲ့လည်းမလုပ်ဖြစ်သေးပါဟုတ်ပုံမှန်ကတော့တော်တော်ဟိုပေါ့နော် fanny ဘက်ကိုပဲသွားရအခုနောက်ပိုင်းတော့အစုံပေါ့အစုံဖန်တီးမယ်လို့တော့စိတ်ကူထားရဒီပညာရေးဇလန်းတို့လေးတွေရFanny လဲ Fanny တိုက်တဲ့လူတွေအတွက်ပေါ့နော်ပညာပေးလေးတွေရောပြီးရင် drama လေးတွေရောအစုံပေါ့နော်ရေးထားတာလေးတွေရှိရဟုတ်ဒါမဲ့မရိုက်ချစ်တရားပဲရှိရဟုတ်ဒီကတော်တော်ကအရင်တုန်းကပေါ့နော်ဒီ Fanny ဗီဒီယိုလေးတွေရိုက်ရင်းနဲ့မှအဲ့လိုတချို့ကြော်ညာလေးတွေလက်ခံတာပေါ့နော်အဲ့လိုစာချုပ်တွေပါတွေတော့တခါမှတော့မလုပ်ဘူးတယ်ဟုတ်ဟာမေသမင်းစားတမီးကိုလည်းမစားအောင်မေးဆိုမေဟာရတမီးကြိုက်တတ်တဲ့ဝါလည်းမပေါ့မေဟာငပိရနေတဲ့ဒါဟာပဲတဲ့ပဲတော့ကတဲ့ဘသူပေးထားတာလဲတဲ့တဲ့အဝေးရရလေးတို့လိုက်ယူတာတဲ့တဲ့ချောင်းလေးကမင်းလေးကြောင့်တွေ့မိနေလို့မြေရောင်ကအိမ်မဲကျွန်တော်လုံးငိုကြတယ်ဟိုနေရနေပေါ့နော်ဟိုတော့ကနေတငယ်ချင်းညုံစားနောက်တာအရန်အစကျူးရယ်လေအစအရန်တန်တော့အာပြီးတော့ဒီကိုဗစ်ဒီ second third wave အဲ့လိုဖြစ်သွားတဲ့အချိန်မှာအိမ်မှာနေဖြစ်တာများရယ်ဆိုတော့တတော်ကိုယ်တိုင်ကလည်းငကူနေရနေအရန်ဖန်နေဖြစ်တော့လူအဲအရန်လူတွေကိုလိုက်စားဖြစ်ရင်လည်းပေါ့နော်ဒီလိုလေးတင်ဖြစ်သွားတာပါရှင်အာမေကတော့တကူတကစီယုံကြောင်မလို့သူကဘယ်လိုလဲဆိုတော့သူ့ကိုလုံးဝဟိုစနေရအောင်မပြောဘဲနဲ့လုံးဝ surprise ပေါ့နော်ဟိုရိုက်နေမှလည်းမသိဘူးပေါ့နော်အဲ့လိုရုပ်တရက်လုံးဝreality တွေပေါ့နော်အဲအဲ့လိုမျိုးလေးတွေကိုအမေကိုစရင်လည်းတင်ဖြစ်တယ်ဆိုတော့အမေကိုချစ်တဲ့လူတွေကလည်းပုံများတယ်ပေါ့နော်အများကြီးနဲ့ပဲဟောကိုကိုစဖြစ်တဲ့ဗီဒီယိုလေးတွေအဲ့လိုသူများကြည့်တဲ့အခါကျတော့တို့ရည်ရတယ်အဲပျော်ရွှင်ရတယ်ဆိုတော့တို့ကိုယ်တိုင်ကလည်းတင်တဲ့ဗီဒီယိုဖြစ်နေတယ်အဲ့လိုပဲလို့ပဲတင်ကျင်လိုက်တွေဖြစ်လာရင်လည်းလှုပ်ဖြစ်သွားတာဟုတ်ပထမဆုံးဆက်စားရိုက်ခြင်းမှာပေါ့နော်တို့ကမိုးတွေကတကယ်ရွာနေတာအဲရွာနေတဲ့အချိန်ကျတော့အမေနောက်ကိုလိုက်တာအမေကအဲ့ channel ထဲမှာပေါ့ခါခါတီးတွေကောက်တာအဲ့လိုမပြည့်နေတဲ့တုံးစားတွေကလေအဲစားမယ်ဆိုပြီးတော့သွားကောက်တာအဲတော်အနောက်ကနေမြို့လိုက်စားရင်လည်းမိုးကတကယ်ရွာလာပြီးရင်လက်စည်းတွေကလည်းဝင်လာပါတော့အမေမိုးတွေရွာနေဆိုဘာလို့လိုက်လာတာလို့ဆိုအော်တဲ့ချိန်မှာအဲပြီးရင်သွားတင်းခုတ်ကြီးထဲမှာသွားပြီးတော့ဒါမိနေမိုးခိုးတာပေါ့နော်အဲ့ဒါတွေကတော့အမှတ်တရပါပဲရှင်စိတ်ညာရခက်ခဲတွေကတော့ရှိရယ်ပေါ့နော်ဒါမဲ့တော်ကအဲ့ဒါတွေကိုအတတ်နိုင်ဆုံးတော့မိတယ်အရင်တော့ဆိုလို့ရှိရင်ဒီလိုခံနိုင်ရင်မရှိဘူးပေါ့နော်ကိုကအမြဲတမ်းကလေးလိုနေခဲ့ရတဲ့ခါကျတော့အခန္ဓာရင်မရှိဘူးနောက်ပိုင်းမှာတော့တော်တော်ကိုယ်တိုင်ရက်တည်ရမယ်ဟိုပေါ့နော်ဟိုတန်မာရမယ်ဆိုတာတိလာတဲ့အသွေးတွေဝင်လာတဲ့ခါမှာတော့တော်တော်ကိုယ်တိုင်ကြိုးစားပြီးတော့မှဟိုအစဉ်ပြောင်းရက်တည်ရဲ့ဟုတ်အဲ့လိုပါပဲမိမိကတော့တော်တော်နဲ့မိမိနဲ့ကြားထဲမှာပူပွင့်လင်းလင်းပဲပေါ့နော်အခုတကူးကူးဆိုလို့ရှိရင်အမေကိုတိုင်ပင်တယ်အဲပြီးရင်ဘလို့လောရမလဲဆွေးနွေးရယ်ပေါ့နော်အဲ့လိုမျိုးပြီးရင်ပေါ့ပေါ့ပါပါပဲမိမိရတယ်တိတ်ဘာမှတော့ဟိုကိုဝါဒနာပါအောင်လိုက်ချုပ်ချယ်တဲ့နေရာမှာမပါဘူးပေါ့နော်ဟုတ်သူကစပိုးတင်းနေအများကြီးပြီးပါရင်ဟုတ်အမတ်သားဖြစ်ဆိုရင်ဆက်ကလောကမိမိပြောနေကြဆိုလို့ရှိရင်တော့သူကလူတယောက်ကဟိုစိတ်ထားမှန်မှုပေါ့နော်စိတ်ထားမှန်မှုဘာလို့ဆိုတော့တော်ပြောလဲနေရာစိတ်ထားမမှန်တော့တခါတလေသူ့ကိုစားလို့ရှိရင်ဆိုသူကအဲ့လိုတွေဟိုပါလေသူ့ကိုစိတ်ကောက်တဲ့ခါမျိုးတွေရှိမယ်ပြီးသွားလို့ရှိရင်ဟိုအခုစိတ်ကောက်လဲခဏနေပြန်တဲလိုက်ဆိုတော့ तू
เนี่ยใส่ถามแม่ว่าใส่กับพี่น้องเล่นเนี่ยเนี่ยบอกน้องใส่กูแม่แม่ถ้าใส่กูกูว่าแม่แม่ถ้ายิ่งชูได้ข้ามาสุดลุ้นเสียงตัวเป็นรูปยาเลยคันทางกูแม่ไม่ชูเนี่ยกูใส่กูว่าเสียงจะยังชูอันนี้ส่งมาเลยสักครั้งเอาอะไรดอกแต่ลองไม่เบาเสียงชุดแต่พี่ได้จีบบอกน้องอ่ะกูรู้ตัวกูที่เสียงเนี่ยจีบบอกน้องชิปปี้จ้าเลยอาบีจ้าเลยตัวเอียนจีบดูจะมาเลยเสียงเอา